ရီနာရီယောက်ကတော့ဂိမ်းနိုင်မှုအတွက်နဲ့သူ့အိမ်ထီလာရတဲ့ကိုတိုအကြောင်းကိုရေချိုးရေးစစ်စားကမ်းဝင်နေခဲ့ပါတယ်။ကိုတိုကဂိမ်းအခြေခံတော့တိတ်မသိသေးတာမို့၄ချိန်ရုံနဲ့တော့တပတ်အတွင်းမှာဘလို့မှမနိုင်နိုင်ဘူးဆိုပြီးတွေးနေခဲ့ပါတယ်။ညဘက်ရောက်တော့ကိုတိုကရွှေ့နေရဲ့ပြင်ဘက်ကိုလိုက်ပြေးရတာတော်တော်ခက်တယ်ဆိုပြီးပြောတာနဲ့ရီနာလည်းသူလည်းအရင်ကမလုံနိုင်တော့ဘူးတော့ထင်ခဲ့တာဆိုပြီးပြောပြလိုက်ပါတယ်။ဒါနဲ့ကိုတိုကအခုဘလို့လုံနိုင်သွားတယ်ဆိုပြီးဆက်မေးလာတော့ရီနာကသူခန့်အောင်ပြီးတနေကုန်တနေကဲစော့နေခဲ့တာလို့ပြောပြခဲ့ပါတယ်။ဒါကိုကြတော့အပြော်လဲဆိုရင်တက်သွားတာပေါ့လို့ပြောတာနဲ့ရီနာလည်းအဲ့လောက်မယိုးရှင်းဘူးဆိုပြီးသူဆော့ခဲ့တော့ကပုံစံကိုသတိရသွားပါတယ်။အဲတုန်းကဆိုဘသူ့ကိုစိတ်တော်လို့တော်နေမှမသိတော့တဲ့အထိအသေးကြီးစူးစမ်းခဲ့တာပဲဖြစ်ပါတယ်။ကိုတိုကအဲ့ဒါကိုသဘောကျတယ်ဆိုပြီးအဲ့ဒီပုံစံက88ဆက်တော့ဖြစ်ပေမဲ့ဂျင်းနဲ့ကြက်တဲ့ရောက်သွားရင်အသေးချတာမျိုးလေးလို့ပြောပါတယ်။နောက်တော့ရီနာကိုကျေးဇူးတင်တယ်ဆိုပြီးပြောလာတဲ့ရီနာလည်းဂိမ်းဆော့နေသိမေးရုံလောက်နေတော့ပြောကြမလို့ဘူးဆိုပြီးပြန်ပြောလိုက်ပါတယ်။အဲ့ဒီမှာပဲကိုတိုကအဲ့ဒါကြောင့်မဟုတ်ပဲရီနာကြောင့်လည်းသူမိုင်းကိုစိတ်ခေါ်နိုင်ခဲ့တာဆိုပြီးသူတို့နှစ်ယောက်လုံးအခုလိုဘာမှမသိတဲ့အရာတခုကိုတစ်ခါမှမပြိုင်ဘူးလို့ပြောပြပါတယ်။တစ်ခါမှသူမိုင်းကိုစိတ်ခေါ်နိုင်လိမ့်မယ်လို့မထင်ခဲ့ပေမဲ့အခုအဲ့လိုလုပ်နိုင်ခဲ့ပြီမို့ပြောရဲဆိုပြီးပြောပါတယ်။အဲ့နောက်အိပ်ပျော်သွားပေမဲ့လည်းရီနာကတော့ကိုတိုပြောခဲ့တဲ့စကားတွေကိုပြန်စဉ်းစားရင်ကိုတိုကိုပြောစေချင်တယ်ဆိုပြီးတွေးနေခဲ့ပါတယ်။ဒါကြောင့်မိုင်းနဲ့ဆက်ရဖြစ်နေရင်ဝမ်းနဲ့ရပါမယ်ပေါ့။တေချာပေါဒီဂိမ်းမှာသူနိုင်ရအောင်လုပ်မယ်ဆိုပြီးဆုံးဖြတ်လိုက်ပါတယ်။ကျောင်းခွင့်တဲ့မနက်မှာတော့အမက်စီးမှာထွက်လာခဲ့တာမို့ရီနာတွေကတိုးတက်လာတဲ့သူ့မက်စီရင်ကိုကြည့်ပြီးကျဉ်းနေပါတယ်။ဒီမှတ်ရတာကလည်းကိုတွဲနဲ့တူစားလုပ်ခဲ့ရလို့ရတာပဲဆိုပြီးတွေးနေတော့အရင်ကဆိုအမှတ်စီးရင်ထွက်လာရင်မိုင်းနဲ့ကိုတိုကသူ့အမှတ်ကိုအမှတ်တိုက်ကြည့်နေကြတာကိုအမှတ်ရသွားပါတယ်။ဒါပေမဲ့ဒီနေ့မှာတော့အဲ့လိုမရှိလာပဲကျောင်းစစ်ခေါင်းလုံးသာထိုးသွားခဲ့တာကြောင့်အာဂျီဆိုင်ကရီနာကိုပွဲကဒီနေ့မလာလို့မေးလိုက်ပါတယ်။ရီနာလည်းဟုတ်တဲ့ဆိုပြီးပြဖြစ်ရင်တွေတုံနေခဲ့တာမို့ကိုတိုကအနောက်ကပေးရလိုက်ပြီးဘာမှမဖြစ်နဲ့နေရှုံးသွားရင်တော့သူနဲ့အာဂျီဆိုင်ရှိရဆိုပြီးအားပေးလိုက်ပါတယ်။ဒီတော့မှရီနာလည်းသူ့အကောင်းဆုံးစူးစမ်းပါမယ်ဆိုပြီးညနေကျောင်းဆင်းမှာတော့ကိုတိုနဲ့အတူမိုင်းရဲ့တီးသက်ဂိမ်းကစားတဲ့နေရာစီရောက်လာကြပါတယ်။ရီနာတယောက်သူတီဗီမှာသာမြေပိုးတဲ့ဂိမ်းခံမျိုးကိုအခုမျက်မြင်တွေ့လိုက်ရတော့သဘောကျလိုက်ရဆိုပြီးဖြစ်သေးနေပါတယ်။ဒါနဲ့ကိုတိုကအနောက်ကနေပေးချလိုက်ပြီးစကြဆိုးလို့ပြောလိုက်တာမို့တောက်ရောက်သားကိုတက်ပြင်စင်တဲ့ထိုင်ကောင်မှာဝင်ထိုင်လိုက်ကြပါတယ်။ဂိမ်းစင်းမြေအရာနှစ်ပွဲနိုင်တဲ့သူကအနိုင်ပဲမို့မိုင်းနဲ့ကိုတိုသာနိုင်သွားရင်မတွေ့ရစရာပဲဆိုပြီးသူသေးကြမှနိုင်မှဖြစ်မယ်ဆိုတဲ့စိတ်ကိုမွေးထားခဲ့ပါတယ်။ဒီလိုနဲ့ဂိမ်းဆက်ကစားကြတဲ့အချိန်မှာတော့အားလုံးဂိမ်းဆက်ကကိုစီဖြစ်သွားကြပြီးအောက်မှာကျနေတဲ့တနက်တလက်ကိုရီနာကကောက်ကင်လိုက်ပါတယ်။ရုတ်တရက်မှာပဲဖုံးမိတယ်လို့ကြားလိုက်ရပေမဲ့နားကြားမှလည်းပဲထင်ပြီးဆက်လျှောက်လာနေတော့မှမိုင်းကရောက်လာပါတယ်။မိုင်းကလက်မကိုင်ထားတဲ့တလုံးနဲ့ရီနာကိုရိုက်ချလိုက်တော့တာမို့ရီနာတယောက်ပွဲဥထွက်မှတည်သွားပါတော့တယ်။တကယ်တော့မိုင်းကရီနာလိုဂိမ်းအေးစပန်နဲ့ပြန်ဆွဲရမှာမို့ဘယ်လိုလုပ်ရင်နိုင်နိုင်မလဲဆိုတာတွေကိုအသေးစိတ်ပြင်ဆင်လာတာပဲဖြစ်ပါတယ်။ဒီတော့မှရီနာလည်းမိုင်းရဲ့ပြင်းမှတ်ကကိုတုံမဟုတ်ပဲသူကိုယ်တိုင်ဖြစ်နေရဆိုတာကိုသိသွားပြီးယူနီပိုတုံလာပါတော့တယ်။ဒါနဲ့သူ့စိတ်ကိုသူတင်ငင်အောင်ပြန်လုပ်ပြီးဂိမ်းဆက်ကရီကိုကြည့်လိုက်တဲ့ချိန်မှာတော့ကိုတိုကလည်းသူတို့လေးကျင်တော့ကထက်ပိုတိုနေရကိုတွေ့လိုက်ရပါတယ်။ရီနာလည်းမလေးတာဆိုပြီးပြောလိုက်ပေမဲ့ကိုတိုကတော့အာယိုဆိုင်ပြီးစော်နေရမို့မစက်ပီတာဆိုပြီးလန့်ကောက်လိုက်ပါတယ်။မိုင်းကတော့သူတပွဲနိုင်သွားပြီမို့နောက်တစ်ပွဲသာနိုင်ရင်ရီနာကိုသူရပြီဆိုပြီးဂိမ်းကစားပြီးရတယ်မိဘရီနာသွားတွေ့ရအောင်ဆိုပြီးပြောလိုက်ပါတယ်။ရီနာကတော့ဂိမ်းကစားနေတော့မှအနာဂတ်အကြောင်းတွေမပြောစက်ပါနဲ့ဆိုပြီးအော်ပြလိုက်ပါတယ်။အဲ့လိုနဲ့ဂိမ်းနဲ့ကိုဒုတိယတစ်ချိန်ပြန်ဝင်လာချိန်မှာတော့ပထမတစ်ချိန်တော့မဟုတ်တော့ပဲဗျူအာကိုတေချာခင်းထားခဲ့ပါတယ်။အဲ့ဒီအချိန်ကိုတိုပေါ်လာပြီးသူ့ကိုတစ်ဖက်ကနေချောင်းပြစ်သလိုကိုတိုကိုလည်းအနောက်မှာရှိတဲ့မိုင်းကလိုက်ပြစ်နေပါတယ်။ပြစ်နေရင်းနဲ့တော့နှစ်ယောက်ပူပေါင်းပြီးရီနာကိုရှင်းအောင်လို့ပြောနေသေးတာမို့ကိုတိုလည်းနေနိုင်ရေးပွဲပြီးသွားမှာပေါ့လို့ပြန်ပြောလိုက်ပါတယ်။ဒါနဲ့မိုင်းလည်းဒီဂိမ်းကနေငါ့ကိုကြောင်းစာမှာလိုက်ပြိုင်နေသလိုမျိုးပြိုင်လို့ရတာမဟုတ်ဘူးဆိုပြီးကိုတိုရဲ့အနောက်ကနေဘွားကလေးပေါ်လာပါတော့တယ်။နောက်တော့ကိုတိုကိုပြစ်သားလိုက်တာမို့ကိုတိုသေးသွားတာကိုကြည့်ပြီးနေအကြောင်းငါ့ကိုမနိုင်တာလို့ပြောနေတော့မှရီနာကသူ့ကိုအနောက်ကနေပြန်ပြစ်လိုက်ပါတယ်။ဒီလိုနဲ့အကောင်လုံးသေးသွားတဲ့အချိန်မှာကိုတိုကအင်တာခဏသွားအောင်မယ်ဆိုပြီးထွက်သွားပါတယ်။နှစ်ယောက်တည်းကြံခဲ့တဲ့အချိန်မှာတော့မိုင်းကကိုတိုကိုဒီထက်ပိုပြီးပေါ့ပဲစော့စီတဲ့အကြောင်းပြောနေခဲ့ပါတယ်။တကယ်ဆိုရင်သူခုလိုလွတ်လပ်နေရကကိုတိုကြောင့်ပဲဆိုပြီးအရင်ကဇလန်လေးတစ်ပုဒ်ကိုပြန်ပြနေခဲ့ပါတယ်။ဇလန်ဆုံးတဲ့အချိန်ထိတော့ကိုတိုကပြန်ရောက်မလာတဲ့ရီနာကစိတ်ပူလာပါတော့တယ်။မိုင်းကတော့ကိုတိုကိုခဏလောက်တယောက်တည်းပေးနေခိုင်းမလို့ဆိုပြီးပြောပေမဲ့ရီနာကတော့လက်မခံပဲသွားခေါ်မယ်လို့ပါတယ်။မိုင်းကတားတော့ရီနာလည်းသူခေါင်းဝတ်ပေါ်ကိုပြေးသွားတော့ကမိုင်းကသူ့ကိုတားခဲ့တယ်လို့မျိုးကိုတိုမဟုတ်တာမလုပ်အောင်လဲသူတားမယ်ဆိုပြီးထွက်သွားပါတယ်။နောက်တော့မိုင်းကိုရှုံးပါဆိုပြီးစိတ်ထဲကျနေတဲ့ကိုတိုကိုအပြင်ပြန်ထွက်လာအောင်စာပြီးပြောပါတော့တယ်။ကိုတိုကလည်းသူမိုင်းကိုဘယ်တော့မှနိုင်မှာမဟုတ်ဘူးဆိုတဲ့အထီကိုအတွေ့ရောက်နေခဲ့တာမို့ရီနာအောင်သွားရပါတယ်။အစကတော့ဒီပိုင်ပွဲမှာသူနိုင်မယ်ဆိုရင်မိုင်းတို့နှစ်ယောက်အရင်လိုပြန်စီပေးမယ်လို့ထင်ထားခဲ့ပေမဲ့အခုတော့အဲ့လိုမဖြစ်နိုင်တာကိုသိသွားပါတယ်။နောက်ပြီးကိုတိုအတွက်ဒီပြိုင်ပွဲကဂိမ်းကြိုင်ပွဲတရမဟုတ်ပဲမိုင်းနဲ့စိတ်ချင်းပြန်ရမယ့်ပွဲလေးဖြစ်ပါတယ်။ဒါကြောင့်ရီနာလည်းသူတို့နှစ်ယောက်ပေါင်းပြီးမိုင်းကိုအနိုင်ယူကြမယ်။မိုင်းရှုံးတာကိုမြင်ကျသေးတယ်ဆိုပြီးကိုတိုကိုအတင်းတွေအော်ခေါ်နေခဲ့ပါတော့တယ်။အဲ့လိုကနေအရှိန်လုံးပြီးအိမ်သားတဲ့အထိပါရောက်သွားတဲ့အချိန်မှာတော့ကိုတိုကသူမိုင်းကိုနိုင်ဖို့ဗျူဟာစဉ်းစားလို့ရသွားပြီဆိုပြီးရီနာကိုနမ်းလိုက်ပါတယ်။နောက်တော့နှစ်ယောက်သားဂိမ်းခန့်တဲ့ကိုပြန်ရောက်လာတဲ့အချိန်မှာတော့ကိုတိုကသူနဲ့ရီနာတွဲနေပြီဆိုတော့ပထမတစ်ချက်နဲ့မိုင်းကိုနိုင်ယူလိုက်ပါတယ်။မိုင်းတယောက်မခံမရဖြစ်သွားတာကိုမြင်တော့မှဂိမ်းပြန်ဆော့ပဲဆိုပြီးနောက်တစ်ချိန်ပြန်ဆော့ကြပါတယ်
ဆော့နေချိန်မှာလည်းမိုင်းအာယုံမရအောင်သူတို့နှစ်ယောက်ရဲ့ငယ်ငယ်တုန်းကအကြောင်းတွေကိုပြောပြီးဒရမာချိုးနေခဲ့ပါသေးတယ်။ဒါကိုမိုင်းကတကယ်ထင်ပြီးအာယုံလွင်သွားတဲ့အချိန်မှာတော့ကိုတိုကတနက်နဲ့လှမ်းပစ်လိုက်တာကြောင့်သေဆုံးသွားခဲ့ပါတော့တယ်။ဒီတော့မှကိုတိုကသူခုနကခိနိုင်ကျင်လို့ရှာပွဲတာဆိုပြီးပြောလိုက်ပေမဲ့ရီနာကတော့ကိုတိုပြောတာတွေအကုန်လုံးကစိတ်ရင်းမယ်ဆိုတာသိနေပါတယ်။ဒီလိုနဲ့မိုင်းနဲ့ကိုတိုတို့နှစ်ယောက်ကြားမှာရင်းနှီးဖို့ပြန်ရလာခဲ့ရာကနေဂိမ်းဆုံးသက်ကိုတော့ရီနာကကိုတိုကိုပစ်တက်ပြီးအနိုင်ရသွားခဲ့ပါတယ်။ရီနာနိုင်သွားတာကိုအားလုံးကဝမ်းမနေကြတဲ့အပြင်ကိုတိုကလည်းမိုင်းကိုပြစ်လိုက်နိုင်တာနဲ့ပတ်သက်ပြီးပဲပြောနေခဲ့ပါတယ်။ကြားဖွင့်တဲ့ရက်မှာတော့သူတို့တကယ်ချင်း9ယောက်စတဲ့ဆိုင်မှာစုံနေခဲ့ကြပြီးကိုတိုရဲ့မွေးနေ့ပွဲကို surprise လုပ်ပေးလိုက်ကြပါတယ်။ကိုတိုလည်းသူကိုယ်တိုင်တောင်မနေခဲ့တဲ့ပွဲကိုတကယ်ချင်းတွေကအခုလိုသတိတရားနဲ့လုပ်ပေးတာကိုကြည့်ပြီးကျင်းနေခဲ့ပါတော့တယ်။